ညာဦးမှာကျောင်းတိုင်ဆရာတော်နှစ်ပါးနဲ့ကိုရင်နှစ်ပါးကိုအေးအေးဘက်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတချို့ကပြောပါရယ်ဖမ်းဆီးသွားတဲ့အထက်မှာမြို့ဦးကောင်းကျောင်းတိုင်ဆရာတော်လည်းပါဝင်ပြီးကျန်တဲ့တန်ငါနဲ့ကိုရင်တွေကတော့ဘယ်ကျောင်းကဆိုတာကိုမသိရသေးဘူးလို့အမည်မဖော်လိုတဲ့ဒေသခံတဦးကပြောပါရယ်တခြားတရင်ရင်းမြစ်တဦးရဲ့ပြောပြချက်အရတော့ALE ဘက်ကိုလူစုဆောင်တာတွေလုပ်ပြီးတဲ့အတွက်ဖမ်းဆီးခံရတာဖြစ်တယ်လို့သတင်းထွက်နေတဲ့အကြောင်း DPP ကိုပြောပါရယ်တန်ဃာရော်ရီနဲ့ကိုရင်တွေကိုပြီးခဲ့တဲ့ဩဂုတ်လ19ရက်နေ့ညကဖမ်းဆီးသွားခဲ့တာလို့ဆိုပါရယ်အဲ့ဒါနဲ့ပတ်သက်လို့မြအိုးခရိုင်ရဲတပ်ဖွဲ့ရုံးကဒူရဲမှုမင်းစိုးကိုမနေ့ကဆက်သွယ်မြင်းမြန်းရာမှာတော့ဒီကိစ္စကိုစုံစမ်းနေစေဖြစ်တဲ့အတွက်မပြောနိုင်သေးဘူးလို့ပြန်လည်ဖြေကြားခဲ့ပါရယ်ဒီနေ့ဆက်သွယ်မြင်းမြန်းရာမှာတော့အလုံးရှုံနေတဲ့အတွက်နောက်မှသာဆက်သွယ်ဖို့ပြန်လည်ပြောကြားခဲ့ပါရယ်AA ဘက်ကိုလည်း DBB ဘက်ကဆက်သွယ်မေးမြန်းထားတာရှိပေမဲ့ပြန်လည်ဖြေကြားထားတာတော့မရှိသေးပါဘူးရှင်။